နေ့တော့ကျွန်တော်ရဲ့ live update လို့ပဲပြောရမလားဒီရှေ့မှာကျွန်တော်ပြောခဲ့တဲ့ STEPN NFT ရဲ့ update လို့ပဲပြောရမလားအဲ့ဒီအကြောင်းကိုပြောပါပါ It's a cold red I can pick my personalities they both I'm so sad ကျွန်တော်ရှေ့မှာလည်းလာမေးထားကြရပေါ့တချို့တွေကဒီဖနက်ဝယ်ဖို့အရင်စိတ်အားတန်နေတယ်အဲ့အတွက်ဒီဖနက်နဲ့ပတ်သက်တဲ့ဒီအသေးစိတ်ဗီဒီယိုဖြစ်ဖြစ် post ဖြစ်ဖြစ်တင်ပေးဖို့ဆိုပြီးပြောထားကြတယ်ဒီနေ့တော့ကျွန်တော်ဒီဖနက်ကိုဘယ်လိုသုံးရတယ်ပြီးတော့ဒီဖနက်ကနေပတ်စံနေဘယ်လိုထွက်နေတယ်ဆိုတာကို live action လုပ်ပြတော့မှာပါဆိုတော့ဖနက်ဆိုရင်ကျွန်တော်ကဘယ်ဖနက်မဆိုအရင်ကြိုက်တဲ့တဲ့ထဲပါတယ်ဆိုတော့ဒီကျွန်တော်ကိုယ်တိုင်လည်းဒီ NFT ဒီအကြောင်းရောဒီဖနက်ဒီအကြောင်းရောစိတ်ဝင်စားလို့ဒီဗီဒီယိုတွေလုပ်နေတဲ့သူဆိုတော့ဒီဖနက်စထွက်ကြတဲ့ကကျွန်တော်ဝယ်ဖို့ကျွန်တော်စဉ်းစားနေတာတော်တော်ကြာပါပြီဒီအပိုင်းတော့သိတဲ့အတိုင်းဒီ Bitcoin ဈေးတွေရောဒီ cryptocurrency တခြား crypto ဈေးတွေရောကျတော့ဒီဖနက်ဈေးကလည်းအခုနည်းနည်းကျနေပါတယ်ကျွန်တော်ဝယ်လိုက်တာဆိုလို့ရှိရင်15သိန်း8000ဆိုတော့16သိန်းဝန်းကျင်ပဲကျတယ်အဲ့တော့အဆုံးထိစဉ်းစားပြီးတော့ပေါ့လေโอเคဒီလောက်ဆိုရင်တော့အဆင်ပြေတယ်ဆိုပြီးတော့ကျွန်တော်ဖနက်တရံဝယ်ထားပါတယ်လွန်ခဲ့တဲ့3ရက်လောက်ကဒီနေ့တော့ကျွန်တော်ဒီဖနက်ကိုဘယ်လိုသုံးရတယ်ဒီဖနက်ကနေပတ်စံတွေကဘယ်လိုထွက်နေလဲဆိုတာကိုကျွန်တော်ကပြောပြမှာပါโอเคဆိုတော့ကျွန်တော်တို့ဒီမှာမြင်နေရပြီဒါကတော့ကျွန်တော်ဝယ်ထားတဲ့ကျွန်တော်ဖနက်ပေါ့ဖနက်က type 4မျိုးရှိတယ်ဗျာကျွန်တော် walker jogger runner နဲ့ trainer ဆိုပြီးတော့သူက4မျိုးရှိတယ်ဒီနေရာမှာကြည့်လို့ရရပါတော့ walker ကတော့ပြန်ပေးတာပတ်စံအဒီကနေပြန်ပေးတာအနည်းဆုံးပဲ runner ကတော့အများဆုံးပဲပေါ့ trainer ဆိုတာတခုရှိသေးတယ်သူကဈေးလဲပိုကြီးတယ်ဒါပေမဲ့သူကကြတော့လမ်းမဲလျှော့ပြေးပဲပြေးသူကဒီပေးတယ်ပေါ့သူကဈေးလဲပိုကြီးတယ်ကျွန်တော်တော့ပြေးလဲမပြေးချင်ဘူးပုံမှန်လမ်းလျှောက်အောင်လောက်ပဲလုပ်မယ်ဆိုပြီးစဉ်းစားတော့ကျွန်တော် walker စနက်ကိုပဲဝယ်ထားတယ်သူရဲ့အပေါ်မှာတော့ jogger ကတော့လမ်းမြင့်လျှောက်ကြတယ်ဒီ runner ကတော့ပြေးရတယ်ပေါ့ပြေးတဲ့ဖနက်ကတော့အများဆုံးပြန်ပြေးတယ်ဒီမှာဆိုရင်ဒီဒါကျွန်တော်ဖနက်ဒီအောက်မှာဆိုရင်3ခုကဒါက level ကျွန်တော်ဖနက်လက်ရှိ level က level 8 level များလေသူကပတ်စံပုံများပေးလေပေါ့ဒီဘက်ဘေးကဒီအလဲကတော့ဒါက durability ပေါ့ဖနက်ကပြောမယ်ဆိုရင်ကျွန်တော်အပြင်မှာလို့ရဖနက်တရံစီပြေးပြီးတစ်ခေါက်ပြေးပြီးလို့ရှိရင်သူကနည်းနည်းလေးဖနက်ကပြတ်တယ်ဖနက်ပြတ်တာကိုကျွန်တော်တို့ကပြန်ပြင်ရတယ်အခုဆိုကျွန်တော်ဖနက်ရဲ့ percentage က94ပဲရှိတယ် 10% ပြတ်နေပြီအဲ့ဒါကိုကျွန်တော်ပြန်ပြင်ရမယ်ပြန်ပြင်ဖို့ဆိုလို့ရှိရင်သူပေးတဲ့ဒီပတ်စံအနေနဲ့ပဲနည်းနည်းလေးပြန်ပေးရတယ်ပေါ့ဆိုရင်ဒီအောက်မှာမြင်နေရတာတော့45 USD ဆိုတာတစ်နေ့ကိုကျွန်တော်တို့ဒီဖနက်ကနေပြီးတော့အများဆုံးရှာခွင့်ပေးထားတဲ့ limit ပေါ့ဒီအောက်က energy ကတော့အရေးကြီးပါတယ်ဒီအပြာတန်းလေးကဒါ energy ပါကျွန်တော်တို့ဒီ energy ရှိသလောက်ပဲပြေးခွင့်ရှိတယ်ဒီ energy ကအခုမှလောလောဆယ်အများဆုံးက 2.02 energy ပေါ့ကျွန်တော်မှလောလောဆယ် 1.9 energy ရှိတယ်ဆိုတော့ကျွန်တော်ဒီ 2.0 အပြည့်ကိုပြေးမယ်ဆိုလို့ရှိရင်10မိနစ်စာပြေးလို့ရတယ်6နာရီကြာတိုင်းမှာ 0.5% ပြန်တက်တယ်ဆိုတော့ပြောမယ်ဆိုရင်6နာရီကို 0.5 ဆိုတော့တစ်နေ့ကို2 energy 24နာရီကို2 energy ပြည့်တယ်အဲ့တော့2 energy ပြည့်တိုင်းမှာကျွန်တော်တို့က10မိနစ်ပြေးခွင့်ရှိတယ်အဲ့10မိနစ်ပြေးတဲ့အခါကျွန်တော်တို့ကပတ်စံရတယ်အဲ့တော့ပြောနေတာကြားတယ်ကျွန်တော်စပြီးတော့လမ်းလျှောက်ပါမယ်စပြီးလမ်းလျှောက်မယ်ဆိုရင်ကျွန်တော်တို့ဒီ stack ကိုနှိပ်ပါမယ်ဆိုတော့ energy လဲကုန်သွားပြီလမ်းလျှောက်ရတာလဲပြီးသွားပြီပေါ့တော့ဒီနေ့ဒီ1.9 energy ကိုကျွန်တော် 8.98 GST token ရပါတယ် 8.98 ဆိုတော့အခုလောလောဆယ် GST token ဈေးနှုန်းက token တစ်ခုကို 2.7 ဆိုတော့$20 ဝန်းကျင်လောက်ရတယ်ပေါ့မြန်မာငွေ4000ဒီနေ့10မိနစ်လမ်းလျှောက်တာရပါတယ်အရင်က coin တွေဈေးတက်နေတော့ကတော့ဒီတက်ပိုအများကြီးရတယ်ပေါ့အခုက coin တွေဈေးကြတော့ဝယ်ရတဲ့ဖက်နဲ့ဈေးလဲကျသွားတယ်အဲ့လိုပဲပြန်ရတဲ့ငွေလဲနည်းသွားတယ်ပေါ့ဒါကသူ့ရဲ့အလုပ်လုပ်ပုံပါပဲပြင်မှာ token ဈေးတက်ရင်ကိုဝယ်ရတဲ့ဖက်နဲ့ဈေးလဲများမယ်အပြင်မှာ token ဈေးကျရင်ဖက်နဲ့ဈေးလဲနည်းသလိုကိုပြန်ရတဲ့ပမာဏလဲနည်းပါတယ်ဒါပါပဲဖနက်ဝယ်တာမဝယ်တာကတော့ကိုယ်တိုင်ပဲစဉ်းစားဆုံးဖြတ်ပေါ့လေကျွန်တော်ရှင်းပြဗီဒီယိုမှာတော့ဒီဖနက်ကဘယ်လိုလုပ်တယ်ပြီးတော့ပတ်စံငွေဘယ်လိုပြန်ပေးရဲဆိုတာကိုကျွန်တော်ရှင်းပြထားပါတယ်ကျွန်တော်ဗီဒီယိုတွေမှာကျွန်တော်ကြိုက်လို့ကောင်းတာတွေပဲမပြောသလိုကျွန်တော်မကြိုက်လို့မကောင်းတာတွေပဲလည်းမပြောဘဲနဲ့အဓိကကတော့ကိုယ်တိုင်စဉ်းစားဆုံးဖြတ်နိုင်အောင်အချက်လက် fact တွေပဲပေးနိုင်အောင်ကျွန်တော်ကတော့အမြဲတမ်းအားထုတ်ပါတယ်ကျွန်တော်ပြောထားတဲ့အချက်လက်တွေထဲမှာမှားနေတယ်လို့ထင်ရင်လည်းကျွန်တော်ပို့ဆောက်မှာလာထောက်ပြလို့ရပါတယ်ကျွန်တော်ပြောထားတဲ့အချက်လက်တိုင်းကိုကျွန်တော်အပြည့်အဝ responsible ရှိပါတယ်ကျွန်တော်အပြည့်အဝတာဝန်ယူပါတယ်ကျွန်တော်မမှားအောင်လဲကျွန်တော်အများကြီးလေ့လာပြီးမှပဲဗီဒီယိုတွေလုပ်လို့ရှိပါတယ် bye